ဝင်ကြီး3000ကျပ်ထဲနဲ့ကလောတစ်မျိုးလုံးမြင်ရမယ်ဆိုရင်ရောယုံကြလားမင်္ဂလာပါကျွန်တော်ဒီနေ့မှာတော့ကျွန်တော်ခေါ်သွားခြင်းတဲ့နေရာလေးကကျွန်တော်ကလောမြို့မှာတည်ရှိတဲ့ကလောသွားတဲ့လူတွေမဖြစ်မနေဘူးသွားကြရနေရာလေးတစ်ခုကိုခေါ်သွားခြင်းပါတယ်အဲ့နေရာလေးကတော့ကျွန်တော်တို့တောင်မင်းကြီးခုံပြလို့ခေါ်ပါတယ်တောင်မင်းကြီးခုံပြသွားတဲ့လမ်းတောက်လျှောက်မှာတော့ကျွန်တော်တို့အခုပြထားတဲ့အတိုင်းပဲကျောင်းနက်နက်တွေပြီးရင်အမြင့်ဆုံးနေရာတွေကိုတဝကြီးခံစားရမှာလည်းဖြစ်တယ်ပေါ့နော်ဟိုရင်တထိတ်ထိတ်နဲ့အဲ့လိုမျိုးတဘာဝရှုခင်းအလှတွေကြီးရှုခွင့်ရမှာလည်းဖြစ်ပါတယ်နေရာလေးကတော့တော်တော်လေးအေးချမ်းနေဗျကျွန်တော်တောင်မင်းကြီးခုံပြလို့ဘာလို့ခေါ်လဲဆိုတော့ဒေသခံတွေရဲ့ယုံကြည်ချက်အရာဒေသဆောင်နမင်းကြီးစံပြော်ရာဖြစ်လို့တောင်မင်းကြီးလို့ခေါ်ပြီးတော့ခုံပြဆိုတာကတော့ကျွန်တော်တို့ကောင်းကင်ကြီးရာရုပ်တရက်ကြည့်လိုက်ပြီဆိုရင်ပြလွင်နေပြီးတော့ဗောနော်သူ့ရဲ့အပြရောင်ကကျွန်တော်တို့တောင်တန်းတွေမှာလည်းထင်ဟပ်နေတဲ့အတွက်ကြောင့်တို့ကခုံကိုအဲ့လိုမျိုးပြရောင်ဆေးလေးတုပ်ပြီးတော့ခုံပြဆိုပြီးတော့ဗောနော်တောင်မင်းကြီးခုံပြဆိုပြီးတော့အဲ့လိုမျိုးနာမည်တွင်သွားတယ်လို့လည်းပြောဆိုကြရတယ်ဗောနော်ကျွန်တော်နေရာလေးကတော့ဒီအပေါ်မှာဆိုလဲလို့တန့်ကလေးတွေရှိတယ်ထိုင်းလို့ရတဲ့နေရာလေးတွေရှိတယ်ဝင်ကြီးက3000ကျပ်တယ်ဆိုပေမဲ့အဲ့3000နဲ့ကျွန်တော်တို့ coffee juice တွေလည်းပြန်လဲပြီးတော့တောက်လို့ရတယ်ပေါ့နော်ပြီးတော့ရင်ကျွန်တော်တို့ view ကတော့ဒီမှာမြင်တဲ့အတိုင်းပဲပေါ့တစ်မျိုးလုံးကိုအပေါ်စီးကနေပြီးတော့မှကြည့်လို့ရတယ်ပြီးတော့အဲ့လိုပုံရိုက်လို့ရတဲ့နေရာလေးတွေလည်းရှိတယ်ပေါ့နော်ခုံတန်းလေးတွေလည်းရှိမယ်ပြီးတော့အဲ့လိုအချုပ်ဆက်ပုံစံလေးတွေဒန်းပုံစံလေးတွေအဲ့အမျိုးလေးတွေလည်းထားပြီးရပေါ့နော်တောင်တန်းကြီးတွေကတော့ကျွန်တော်တို့ဘလို့မှကြည့်မပါဘူးဗျာပြီးတော့ဒီလိုမျိုး view point လေးရနေလဲပုံနေပါလှလှလေးရိုက်လို့ရတယ်ပေါ့နော်ဒီလိုခုံပြားနေလဲကျွန်တော်တို့ထိုင်ပြီးတော့ street post လေးဟိုထိုင်ပြီး coffee တောက်နေတဲ့ပုံလေးအဲ့အမျိုးလေးလှလှလေးလည်းရိုက်လို့ရတယ်ဗျကျွန်တော်တို့အပေါ်စီကနေကြည့်လိုက်ရင်အောက်မှာကားတွေတွားနေတာကိုလည်းတွေ့ရတယ်ပေါ့နော်လမ်းကွေလေးတွေလမ်းအကွေအကောက်လေးတွေနဲ့အဲ့လိုလှလှပပလေးတွေပေါ့နော်အဲ့ဒါမျိုးလေးတွေလည်းတွေ့ရတယ်ပြီးတော့ကျွန်တော်တို့အဆွေးသက်ခံရှိတဲ့လူတွေဆိုရင်လည်းရီးစားဟောင်းတွေပါတွေကိုပြန်သတိရဝါနိုင်တဲ့နေရာလေးတစ်ခုပဲပေါ့နော်ပြီးတော့လေနောက်တစ်ခုကတော့အပေါ်မှာကန့်နေလေရှိတဲ့အတွက်ကြောင့်တချို့ကြတော့ညဘက်တွေပါအဲ့လိုမျိုးမီးတွေလှုံပြီးတော့ဗောနော်ညအိပ်ပြီးတော့မှမနှက်ကြရင်အဲ့လိုတိမ်ပင်လဲစောက်ကြတဲ့လူတွေလည်းရှိသလိုဒီ view လေးကိုကြိုက်လို့ဆိုပြီးတော့အဲ့လိုကန့်လေးလာငားပြီးတော့နေထိုင်ကြတဲ့လူတွေလည်းရှိတယ်ဗောနော်အပေါ်ကနေရာလေးကတော့တော်တော်လေးတာရတယ်ဗျအောက်ကိုကြည့်လိုက်လို့ရှိရင်လေတစ်မျိုးလုံးကိုလည်းမြင်ရတယ်ပြင်အဲ့လိုတိမ်လေးတွေမှုန့်ဝေလေးတွေအငွေ့လေးတွေအဲ့လိုမျိုးလေးတွေကိုလည်းတွေ့ရတယ်အပေါ်မှာအေးလဲတော်တော်အေးတယ်ဗျကျွန်တော်အကြံပေးရရင်တော့လေဒီနေရာကိုကျွန်တော်တို့မနက်စောစောကိုကလောသွားတဲ့လူတွေမနက်စောစောကိုကျွန်တော်အိုးစီတောင်ကတိမ်တိမ်လေးကိုကြည့်ပြီးပါပြီဆိုရင်8နာရီလောက်ပေါ့နော်9နာရီခွဲ8နာရီလောက်ကိုဒီကိုလာခဲ့ရင်တော့ပိုကောင်းတယ်ပြီးတော့မှကျွန်တော်တို့တိုးချန်တက်မယ်ဆိုရင်တိုးချန်ကိုဒီလမ်းကနေပဲလမ်းတကြောတဲ့ပဲဆိုတော့ဒီကနေပြီးတော့တက်သွားလို့ရတယ်ပေါ့နော်အပင်တွေကတော့အဲ့လိုကိုစိမ့်စိမ့်ဆူဆူလေးနဲ့တအားကြည့်လို့လှတယ်ပေါ့နော်တဘာဝလျောက်ပေါက်တဲ့အပင်လေးတွေဆိုတော့လေဟိုအငွေ့အတက်လေးသူ့ရဲ့အငွေ့အတက်လေးအပင်အနံ့လေးတွေပန်းနံ့လေးတအားမွေးတယ်ပေါ့နော်